အနည်းပြောင်မကောင်းခင်ကိုရှုစားအပေးနေတဲ့ပရိသတ်တွေအားလုံးကဒီနေ့အစီအစဉ်မှာရိုက်ခွင်းနောက်ကွယ်အမှတ်တရတွေကိုလည်းရှုစားပေးသွားပြီ။အဲ့တော့ဒီနေ့အစီအစဉ်ရဲ့ထူးခြားတဲ့ကဏ္ဍလေးတစ်ခုကိုတင်ဆက်ပေးဖို့ရှိပါတယ်။ဆရာဝန်နဲ့အမှုပညာဆိုတဲ့ကဏ္ဍလေးပါ။အဲ့တော့အမှုပညာဒီခီးကြီးလမ်းပေါ်မှာအမှုပညာဘက်မှလည်းထူးချွန်နေ။နောက်ပြီးတော့ပညာရေးဘက်မှလည်းထူးချွန်နေပေါ့နော်။ဆရာဝန်တွေဖြစ်ကြတဲ့ဒီအမှုပညာရှင်တွေအများကြီးရှိပါတယ်။အဲ့တော့ဆရာဝန်ဆိုတာကပညာရေးဘက်မှအရင်ကထူးချွန်နေသူတွေမှဖြစ်ကြတဲ့အရာတစ်ခုပါ။အဲ့တော့ဒီနေ့မှဆိုရင်တော့ဒီအမှုပညာရှင်တဦးလည်းဖြစ်တဲ့ပြီးတော့ပညာရေးဘက်မှာလည်းအရန်ကိုထူးချွန်တဲ့ဆရာဝန်တွေဖြစ်ကြတဲ့ဖြူဖြူကျော်သိန်းနောက်ပြီးတော့နမ်းမြတ်ဖြူသိန်းနှီးနှီးခင်းစောပိုင်ဖြူသူတို့ဒီအမှုပညာရှင်တွေကနေပြီးတော့သူတို့ရဲ့ဒီဆရာဝန်နဲ့ဒီအမှုပညာပေါ့နော်ဘဝခီးလမ်းမှာသူတို့ရွေးချယ်ပြည့်ခဲ့ပုံလေးဝါသနာနဲ့ပညာရေးကြားမှာပေါ့နော်သူတို့ရွေးချယ်ခဲ့တဲ့သူတို့ရဲ့အမြင်လေးတွေကိုပရိသတ်တွေပြောပြပေးထားပါတယ်ဒါကြောင့်မလို့ပရိသတ်တွေအားလုံးအခုပဲရှုစားကြည့်အောင်လားရှင်ပညာရေးကနည်းနည်းပြီးခဲ့တဲ့နှစ်ကပွဲရထားပါတယ်အဲ့တော့သူတို့လောဆယ်အမှုပညာအလုပ်တွေပဲဆက်ပြီးလုပ်ဖြစ်နေပါတယ်အဲလောဆယ်ပေါ့နော်လောဆယ်ရောနီတို့စာလဲမသိပြီးမလုပ်ဖြစ်သေးရဲ့အတွက်နုပြာလုပ်တယ်ပဲရိုင်းလုပ်နေရတဲ့အတွက်တော့နေမနှဲ့ဖြစ်သေးဘူး။နောက်နှစ်ပေါင်းများစွာကြာရဲ့ခါကျတော့နေနည်းနည်းဒီအလုပ်ကိုလည်းပြစ်ပင်မသွားပါဘူး။အာနေနုပညာတက်တန်း6နှစ်ကျော်မှာပေါ့နော်။စီကြောင်းတက်နေရတဲ့6နှစ်ပါ။အဲ့တော့ဒီနေ့တနေ့ပဲနေလွတ်လပ်လပ်နဲ့ပြိတက်တွေချင်းဆိုပြင်ရခဲ့တာပေါ့နော်။အဲ့တော့တော်တော်မမောဟိုက်နေပါပဲ။အဲ့တော့လောဆယ်ရောနည်းနည်းလေးအနိုင်ယူရင်းနဲ့အဲနုပြာလုပ်ငန်းတွေထပ်ပြီးလုပ်ဖို့အစီအစဉ်ရှိပါသေးရဲ့။ဟုတ်ကြမှာနဲ့စာပြန်ချက်ဖို့တော့ကျွန်တော်အော်ဒါကတော့ဘာကောင်လဲ professional နှစ်ခုကတော့ဘာလို့မဆိုမလုပ်နိုင်ဘူးလေတမူးဝန်းချောင်းဖြစ်မှာဖြစ်တဲ့အတွက်ဒါကတော့အဆင်ပြေပါတယ်လို့လုပ်လဲလုပ်တင်တယ်လို့ထင်ပါတယ်ဟိုဘဝမှာတော့လေဟိုဘရောမဆိုပေါ့နော်ဘယ်ဟာမှအလကားရလာတာမဟုတ်ဘူးလေနောက်ပြီးတော့ဟိုနှစ်ခုစလုံးကိုလုပ်ဖို့ဆိုတာကလည်းတစ်လုံးလုပ်နေဖို့ဆိုတာကလည်းမဖြစ်နိုင်ဘူးကိုယ်လည်းအတိုင်းအစတစ်ခုထီတော့ပေါ့နော်ဒီပညာကိုအတိုင်းတာတစ်ခုထီစုံအောင်သင်ပြီးတော့ဘွဲ့ရအောင်လို့လုပ်ခဲ့ပြီးပြီးတော့ဒီ internship လို့ခေါ်တာပေါ့နော် house surgeon ပေါ့ဒီအလုပ်သင်ဆရာဝန်ဆိုလို့ရှင်လည်းအပိုင်းအောင်လည်းပြီးပြည့်စုံအောင်လို့ကိုလုပ်ခဲ့ပြီးဆိုတဲ့တကာလာမှာကိုကတော့ဆရာဝန်ဘွဲ့လည်းရသွားပြီဒါပေမဲ့ဖြူရောကအနုပညာရှင်ဖြစ်နေတဲ့အတွက်ကြောင့်ဖြူရောကိုတော့ဟိုစမအောင်မပေးဘူးပေါ့သင်တန်းစမသင်တန်းပြန်တက်မယ်ဆိုလို့ရှင်ရင်တော့မှမရဘူးလေအဲ့တော့ဟိုတစ်ဖက်ကကြတော့လေကို့အနေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ဖြူဖြူတို့အဆိုတော်ဘဝနဲ့ဖြူဖြူတယောက်တည်းအတွက်ကြည့်ရင်ပေါ့ကို့ဘဝဖြစ်သန်းလာတာလည်းကြည့်လို့ရှိရင်အဆိုတော်ဘဝနဲ့ဆရာဝန်တယောက်နဲ့ဆိုတော့အားကဟိုတကယ်လက်တွေ့ဘဝမှာကွက်ကွက်ပြပြကြီးကိုကွာချားလွန်အားကြီးပါတယ်ဆိုတော့တပြိုင်တည်းလုံနေဖို့ဆိုတာကလည်းတကယ်တမ်းကျတော့မဖြစ်နိုင်ပါဘူးအဲ့အတွက်ကြောင့်ဖြူဖြူလက်တလုံးမှာဆိုလို့ရှိရင်ဆရာဝန်တယောက်အနေနဲ့စိတ်ကူတာတဲ့တာဝန်ကိုလုံးဝထမ်းဆောင်မနေဘူးအစိုးရအနေနဲ့ပဲကိုဘွားကိုအပြည့်အဝနေတက်လိုက်တယ်။ဟာအဲ့လိုရွေးချယ်တာကလွယ်ကူလာရွေးချယ်မှုတော့မဟုတ်ဘူးပေါ့နော်။ဒါပေမဲ့ဘဝမှာလက်တွေ့ကြတာကိုပဲရွေးချယ်တဲ့။နောက်ပြီးကိုရွေးချယ်ပြီးသွားတဲ့အရာကိုလည်းနောင်တမရတဲ့ဘူး။ဖြူကတော့နောင်တမရဘူး။ဟိုကိုအနေနဲ့ကိုရဲ့လူမှုပတ်ဝန်းကျင်မှာလူတစ်ယောက်ချင်းစီကသူ့ professional နဲ့သူဟိုလူတိုင်းကိုအကျိုးပြုနိုင်တယ်။ဆရာဝန်ဖြစ်မှလူသားတွေကိုအကျိုးပြုနိုင်တာမဟုတ်ဘူး။ဟိုအစိုးရတရားအနေနဲ့အမှုပညာရှင်တရားအနေနဲ့လေကိုကကိုရဲ့ပြိသက်ပြည်သူကိုအကျိုးပြုနိုင်တဲ့တချင်းဆိုတာတွေမကဘဲနဲ့တခြားလုပ်ပေးနိုင်တဲ့အရာတွေလည်းအများကြီးရှိတယ်။အဲ့တော့အရေးကြီးတာကကိုရွေးချယ်တဲ့အရာကိုလုပ်တဲ့အလုပ်ကိုရက်တည်တဲ့လမ်းကြောင်းကိုကိုရိုင်းကကျေနပ်ဖို့ရွေးချယ်မှုကိုကျေနပ်ဖို့နောင်တမရဖို့နောက်ပြီးတော့ဂုဏ်ယူတတ်ဖို့အဲ့ဒါအရေးကြီးတာ။ညီမစဉ်းစားတာပေါ့နော်။ဒီအမှုပညာအလုပ်ကတော့ညီမအရင်ချစ်တဲ့အလုပ်ညီမမလုပ်ဘဲမနေနိုင်ဘူး။မတေးဥဆောင်တာတေးဥဆောင်ရအရန်ဝန်သားပါတယ်အဲ့ဒါကြောင့်မလို့ဟိုအခု house view ရလို့ရှိရင်လူပညာကို PPC စီးနေပို့ပြီးလုပ်မယ်အဲဒါပေမဲ့ဒီဆရာဝန်လောက်ကြလဲကိုအကြီးစားကြီးချက်လာဆိုတော့နှမျိုးစရာကြီးအဲ့ဒါကြောင့်မလို့ညီမစဉ်းစားလာတာအဲညီမကိုပြောရဲ priority စေကန်းလေးတစ်ခုရှိတယ်အဲ့စေကန်းလေးမှာညီမဘွဲရပြီးတာနဲ့ထိုင်မယ်တစ်ဖက်ကစေကန်းကိုတစ်ဖက်တစ်ခါဆိုတော့တစ်ဖက်တစ်ခါပဲဖွင့်တာအဲ့စေကန်းလေးကဆိုတော့တစ်ဖက်တစ်ခါမှာအဲ့စေကန်းလေးမှာသွားထိုင်မယ်ကျန်တဲ့ရက်တွေကိုညီမတေးဥဆောင်အနေနဲ့လောက်သွားမယ်လို့စိတ်ကူရဲမှာဟုတ်ဆောင်းနာနီနော်တခါလေးအလိုစိတ်ညစ်တဲ့စိတ်ညစ်လို့ဆိုလို့စာရီချက်ဖို့မိမာတို့ပါအလိုမျိုးကြောက်ရတာရှိရပါတော့။တလားတခါဆိုမှတခါကြရင်အလိုဟိုထပ်ပွင့်ရည်တွေဝင်လာတာတို့အလိုမျိုးဟာမျိုးရှင်ညီမအခုမှအစ်စ်ဆိုတော့လေအလိုဟိုပေါ်လာတဲ့အလုပ်တွေကိုလည်းအလိုမငင်းချင်ဘူးပေါ့နော်။အားလဲအားနာရဲကိုကအခုမှအစ်စ်ဖြစ်တဲ့အတွက်ညင်လိုက်လို့ရှင်ဟိုအကြီးအနေနဲ့ကိုတမျိုးထင်သွားမှဆိုရဲလူသူများတွေကလေဟိုဘာမှဖြစ်မဟုတ်သေးဘူးဘာမှမဖြစ်သေးပဲနဲ့ဟိုဒီအလုပ်သူတို့ပေးတဲ့အလုပ်ကိုညင်းနေဆိုတော့အဲ့လိုဖြစ်မှလဲဆိုရင်လေဆိုတော့အမှန်တော့ကိုဒုက္ခနဲ့ကိုလေဒီဘက်ကစားရှိလို့ဆိုတော့အဲ့မှာအဲ့လိုအဲ့ကြားမှာတစ်ခါလေးညက်တယ်ပေါ့နော်အလိုဒီဘက်ကသူတွေလည်းဟိုတို့ဘယ်ခါမှနားလည်အောင်ပြောပြရတယ်သူကဆောင်ဝဲတာလဲစာစိတ်ပူပါတယ်ဆိုတော့အဲ့လိုခံမျိုးမှာစိတ်ဖူးစင်းမှုရရှိခဲ့ဘူးပဲအာအဲ့ဒီဟာတော့နည်းကဟို
တက်ကတူစေးချောင်းတက်နေရပေါ့စေးချောင်းတက်နေနေဟိုနည်းနည်းပဲဟို part 1လောက်ဖြစ်မယ်ထင်တယ် part 1လောက်မှာ academy ဘန်းကင်ဖြစ်တယ် academy ဘန်းကင်ဖြစ်ရာနေစတာပဲအမှန်တော့ဟိုရှေ့ပိုင်းကတော့ဒီလိုပဲဟိုခင်လို့မင်လို့နည်းပါဝင်ပြီးတော့ဟိုဟိုဆက်ဆက်ဒီဆက်ဆက်ပေါ့နော် VCD လေးတွေရိုက်ပါညာရောအဲ့လောက်ပဲဒီလိုလုံးမယ်လို့လည်းနုမြန်လို့လုံးမယ်လို့လည်းအဲ့ဒီအချိန်ဒီစိတ်ကူးမရှိသေးဘူးအဲဒီ academy ဘန်းကင်ဖြစ်သွားတယ်ဘန်းကင်ဖြစ်ပြီးတော့ video ကရိုက်ဖို့ခေါ်တယ်ဗောနော်ရိုက်ဖို့ခေါ်တကားတော့ရိုက်လိုက်သေးတယ်ဟိုကိုလူမင်းတို့မတတ်မုံတို့ ਨੇ တကားရိုက်လိုက်သေးတယ်အဲ့ဒီအချိန်မှာကြောင်းကခေါ်ပြီးတော့ကြောင်းပြတ်လို့မရဘူးဗောနော်အဲ့တော့ကြောင်းပြတ်သွားတာကိုကြောင်းပြတ်တော့အဲကြောင်းပြတ်လို့မရဘူးဒီတိုင်အဲ့လိုမျိုးပြန်ရင်ဒီဘာထိနေမယ်ဗောနော်အဲ့ပြီးလဲပြီးတော့ဟောက်ဆက်ခြင်းလဲလုံးဝပြီးသွားတဲ့အချိန်မှာဒီစေးချောင်းလောက်ကလည်းဘာမှဆက်လုပ်စရာမရှိသေးဘူးဗောအဲ့တော့ကိုကလည်းဒီနုပညာလောက်ကလည်းဆက်ဆိုတော့အဲ့တော့လုံမယ်ပေါ့နော်အဲ့တော့အဲ့နဲ့လုံဖြစ်သွားနုပညာလောက်အဲ့ကြားထဲမှာကြောင်းပြီးမှတေချာလဲချိန်ပေးပြီးလုံဖြစ်တော့ဟိုတေချာအားဆိုင်လုံတဲ့ချိန်မှာလဲပရိသတ်ကလည်းဟိုဒါပေမဲ့နုပညာလုံလေးဇက်တိုက်လုံဖြစ်လာရဲပေါ့နော်လုံနဲ့အဲ့တော်တော်လေးလဲအချိန်ရလာတဲ့ချိန်မှာနည်းမတို့အဖွဲယူတယ်ဖွဲယူပြီးတော့အိုးဆာမတင်နှက်တယ်တင်နှက်တက်လိုက်သေးတယ်တင်နှက်နှစ်ပတ်တက်တယ်တက်ပြီးတော့ဆာမလည်းရှောက်လိုက်တယ်လိုင်စင်ပေါ့နော်လိုင်စင်လည်းရှောက်လိုက်တယ်ရှောက်လိုက်တော့အဲပြီးတော့မှခေါ်ပြီးပြောတာအကုန်လုံးကိုပြီးတဲ့အချိန်ကြာမှခေါ်ပြီးပြောတယ်ဒီနုပညာအလုပ်လုပ်ရင်ဆာမမရဘူးပေါ့ဆာမဆိုတာကသူကလိုင်စင်ပဲပေါ့ဒါပေမဲ့သူကဒေါက်တာတော့ဖြစ်တယ်ဒါပေမဲ့ဆေးကုသခွင့်မရှိတဲ့သူတွေပေါ့လိုင်စင်မရှိဘူးအဲ့လိုခေါ်ပြီးပြောတော့အော်နမဲတို့တကယ်ဟိုခံစားရပါတယ်ဘာဖြစ်လို့ဆိုတော့ဟိုနမဲဒီဟွာတဲ့ရတာပတ်ဝန်းတဲ့ရတာနမဲအနုပညာအလုပ်ကိုပဲရွေးချယ်ပြီးလုပ်ခဲ့မယ်ဆိုရင်နမဲဒီချိန်မှာတော်တော်လေးလေးလုပ်ပြီးနေပြီလုပ်ဖြစ်နေပြီပေါ့နော်ခီးလေးတော်တော်ရောက်နေဒါပေမဲ့နမဲပညာရေးကိုပဲရွေးချယ်ခဲ့တာရွေးချယ်ခဲ့ပြီးတော့နမဲတကယ်ကိုကိုတိုင်းလဲစူးစမ်းထားတယ်6နှစ်လုံးပြီးတော့နမဲဖတ်တို့ဖတ်ကလည်းဘာအထင်ကောင်းမှမရှိဘူးပေါ့နော်နမဲတို့တွေ့တိုင်းအများကြီးပြောပြပါတယ်အထူးသဖြင့်တော့ matrizen နဲ့ပေါ့ matrizen နဲ့တွေ့တိုင်းပြောပြတယ်ကိုကိုယ်တိုင်းလည်းစူးစမ်းထားတယ်ကိုဘက်ကလည်းဘာအမှားမှမရှိဘဲနဲ့အဲ့လိုမျိုးမရဘူးဆိုတော့ဒါအနည်းနဲ့များတော့ညီမတို့ဟိုခံစားရတယ်ပေါ့အဲ့ဒါလေးတော့ရှိအနုပညာမူကောင်းရဲ့ပရိသတ်တွေအားလုံးကဒီနေ့အင်္ဂါနေ့အစီအစဉ်မှာတင်ဆက်ပေးခဲ့တဲ့အနုပညာရသမျိုးစုံကိုတွေ့မြင်ရှုစားခဲ့ရပြီးဖြစ်မှာပါ။အခုလိုအချိန်ပေးပြီးတော့ရှုစားအပ်ပေးရတဲ့လည်းကျေးဇူးများကြီးတင်ပါတယ်။ပရိသတ်တွေကဒီအစီအစဉ်ကိုပုံမှန်ရှုစားခြင်းနဲ့ဆိုရင်တနင်္လာနေ့ကနေစပြီးတော့တောက်ချာနေ့ထိရှုစားအပ်ပေးလို့ရပါတယ်။နောက်ပြီးတော့ဒီအစီအစဉ်မှာပါဝင်တဲ့ခံနာတွေကိုပရိသတ်တွေကကြိုပြီးတော့သိကျင်နေဆိုရင်လည်း Facebook မှာကြည့်လို့ရပါတယ်။ www.facebook.com/skyshow မှာကြည့်လို့ရတဲ့အကြောင်းကိုလည်းဒီနေ့အစီအစဉ်ကနေပြီးတော့တင်ကောင်းလေးပါကြပါရယ်ပရိသတ်ဒီအားလုံးအတွက်ဒီနေ့အစီအစဉ်ကနေပြီးတော့ခန္ဓာမျိုးစုံကိုတင်ဆက်ပေးပြီးဖြစ်တဲ့အတွက်ကြောင့်ဒီနေ့ရဲ့အနုပညာမှုကောင်းရင်အစီအစဉ်ကနေပရိသတ်တွေကိုနှုတ်ဆက်လိုက်ပါရယ်မနေ့ပြန်ဗုဒ္ဓဟူးလေးမှာလည်းပြန်ပြီးတော့ဆုံတွေ့ကြပါသေးရဲ့ရှင်